Automotive online training ma chuzu like bare, Missu go DVD finally ma chimbia bijinagaro, integrated sake lu core, I see nepatate a jang yare, I see a dunema, don't you tare, kate nepatate a jang yare go, shimbia bijinabe chibare, promauzo nene, integrated sake lu core, I see nepatate a jang yago, shimbia bijamare, I see sragaro, thing a day, electronic PC dine, poesi di saltare PC pibare, tagaro, I see a bonsame pibare. I see Magaro, Bonza Mune, Shivare, Telubonza Mune, Lare, I see Dile, Shivare, Telubonza Mune, Lare, I see Dile, Shide, Telubonza Mune, Loki, Yaina, Lare, I see Dile, Shivare, the Choya, I see Digaro, Noga, Shingone, Lare, I see Dile, Shivare, Tagaro, Latone Sagema, I see you, don't you tare, Bonza me, Pibare, Dinia Liaro, I see Be, Pibare, Latone Sagema, don't you tare, I see Suraga, Terema, Latone, Pisiba Miazuago, Teta, Bido, don't you tare, Pisibe, Pibare, Tatamo, Terema, Teta, Pisidia, Zayda. ဖြစ်ပါတယ်ဒါကတော့အန်ကိတ်ပဲဖြစ်ပါတယ်ဒါကတော့အော်ကိတ်ပါဒါကတော့အကလူးစစ်အော်ကိတ်ပဲဖြစ်ပါတယ်ဒါကတော့နန်ကိတ်ပါဒါကတော့နော်ကိတ်ပါဒါကတော့အကလူးစစ်နော်ပဲဖြစ်ပါတယ်ဒါဆိုရင်ဒီကိတ်တွေရဲ့လုံးပုံကိုအသေးစိတ်လေ့လာကြည့်ကြရအောင်အန်ကိတ်ကတော့အဝင်လို့ခေါ်တဲ့အင်ပုတ်က 28မှာမဟုတ်ပါဘူးတကယ်လို့အေကဇီရိုဖြစ်နေမယ် B ga 1 ဖြစ် နေ မယ် အဲ့ဒီ အချိန် မှာ လဲ output က လုံး ဝ မ ရှိ ပါဘူး တကယ် လို့ A က 1 ဖြစ် နေ မယ် B က 0 ဖြစ် နေ မယ် ဆိုရင် လဲ output က လုံး ဝ ရှိ မှာ မဟုတ် ပါဘူး တကယ် လို့ A နဲ့ B နဲ့ က အဝင် ရှိ နေ မယ် ဆိုရင် တော့ အထွက် က လဲ 1 ဖြစ် နေ မှာ ပဲ ဖြစ် ပါလဲ အထွက် က လဲ ရှိ နေ မှာ ပဲ ဖြစ် ပါလဲ ဒါကတော့ AND gate ရဲ့ ပုံစံ ပဲ ဖြစ် ပါတယ် ဒါဆိုရင် AND gate ရဲ့ အတွင်း က ဖွဲ့စည်း တိစောက် ပုံ ကို လေ့လာ ကြည့် ကြရအောင် ဒါကတော့ AND gate ရဲ့ အတွင်း က ဖွဲ့စည်း တိစောက် ပုံ ပဲ ဖြစ် ပါတယ် And game, so you know, transistor, they go, don't you tarabe, pibare, dagaro, transistor, D1, pibare, dagaro, transistor, D2, ba, dagaro, transistor, D3, pibare, dagaro, resistor, riba, dagale, resistor, pibare, power supply, nine, 5 go, beat harare, dagaro, uma, nine, power supply, go, 5 nine, beat harabe, pibare, transistor, yeshimare, resistor, you canara, pibare, dagaro, transistor, ye, bibe, pibare, transistor, ye, biga, a wimme, pibare, dagaro, transistor, way, a wimme, pibare, dagaro, transistor, two. ရဲ့အဝင်ပါတကယ်လို့ transistor 1 ကအဝင်မရှိဘူးဆိုရင်တော့ transistor 1 ရဲ့ base ကလုံးဝမဟုတ်ပါဘူး transistor 1 နဲ့ transistor 2 က series ဆက်ထားတာဖြစ်တဲ့အတွက် transistor 1 အလုံးမလုံးရင် transistor 2 ကလည်းအလုံးလုံးမှာမဟုတ်ပါဘူး ဒါကြောင့်မို့ပေးထားတဲ့ power supply 5 volt ကဒီဘက်ကိုလာမယ် ဒီဘက်ကိုလာတဲ့အခါမှာ ဒီနေရာကနေပြီးတော့ transistor 3 ရဲ့ base ကိုစီးဆင်းသွားမှာပဲဖြစ်ပါတယ် transistor 3 ရဲ့ base ကအလုံးလုံးတယ်ဆိုရင်တော့ transistor 3 ကအလုံးလုံးမှာပဲဖြစ်ပါတယ် transistor 3 အလုံးလုံးတဲ့အခါမှာ ဒီနေရာမှာစီးဆင်းလာတဲ့ 5 volt ကဒီနေရာကနေပြီးတော့ transistor 3 ရဲ့ကော်လတာကော်လတာကနေပြီးတော့အင်မီတာကနေခေါင်းကျသွားမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာအောက်ဘုတ်ကလုံးဝရှိမှာမဟုတ်ပါဘူးဒါကြောင့်မို့ ဒါကြောင့်မို့အောက်ဘုတ်ကထွက်မှာမဟုတ်ပါဘူးဒါကြောင့်ထရန်စစ်တာ1နဲ့ထရန်စစ်တာ2ကအွန်မယ်အွန်လိုက်တဲ့အခါမှာဒီနေရာကလည်း5V ပြီးမယ်ဒီနေရာကလည်း5V ပြီးမယ်ပြီးလိုက်တဲ့အခါမှာထရန်စစ်တာ1နဲ့ထရန်စစ်တာ2ကအွန်မယ်အွန်တဲ့အခါမှာဒီနေရာမှာစီးဆင်းလာတဲ့လျှက်စီးကထရန်စစ်တာ1ထရန်စစ်တာ2ကနေပြီးတော့ခေါင်းကျသွားမယ်အဲ့ဒီအခါမှာဒီဘက်ကိုသွားတဲ့လျှက်စီးကစီးမှာမဟုတ်တော
ဖြစ်ပြီးတော့အောက်ဘုတ်ကိုထွက်သွားမှာပဲဖြစ်ပါတယ်ဒါကြောင့်မို့အဝင်းနှစ်ခုလုံးဝမ်းဖြစ်နေတဲ့အချိန်မှာဆိုတော့အောက်ဘုတ်ကလည်းဝမ်းဖြစ်နေမှာပဲဖြစ်ပါတယ်ဒါကတော့အန်ဂိတ်ရဲ့ပုံစံပဲဖြစ်ပါတယ်ဒါဆိုရင်အောက်ဂိတ်ကို၄လာကြည့်ကြရအောင်ဒါကတော့အောက်ဂိတ်ရဲ့တင်ဂိတာပဲဖြစ်ပါတယ်အောက်ဂိတ်ကတော့အလွယ်ဆုံးမှန်မယ်ဆိုလို့ရှိရင်တော့အဝင်းက1ဖြစ်တ
ဒီမှာဆိုရင်တော့အထွက်ကဝမ်းဖြစ်သွားပါတယ်ဒါကတော့ဩကေရဲ့စကစ်ပဲဖြစ်ပါတယ်ဒါဆိုရင်ဩကေရဲ့စကစ်လေးကိုလည်းလေ့လာကြည့်ကြရအောင်ဥမာအနေနဲ့ပါဝါစပ်ပလိုင်းကို5ဘူးပေးထားတာပဲဖြစ်ပါတယ်
Dagaro a trabe pibare, Dagaro a win a kuba. The gelo dinia machine need a win a kulongo, zero lo be like me, so no, D transistor one, transistor duga, lolo mama ho babu. Transistor one, transistor duga, lomolo yen, dinia machine, ale liaziga, transistor three go piadoma pibare, transistor three go piadore a kama, transistor three ga ome, oe, dinia machine, ale liaziga, coladaga, nebido, imidago, sisime, sisimido, crown jadoma pibare. That's why no, Aboga Longa Tramma Ho Babu. Gelo, Dinyama season in El Yaziga, Transistor One go Lolo see there, so no. Transistor One, Lolo Dware Kama, Dinyama season at El Yaziga, Transistor One go with Oma Pibare. That's why no, Transistor Three go with Mama Ho Babu. Transistor Three go Mowimu, so you know, Dinyama senior Transistor Three ga Moom on Edward, Dinyama season at El Yaziga, Albon in it, Toby Mabe Pibare. Gelo, Dinyama senior, B. El Yaziga, Lolo de so in, Transistor Two ga Lolome. Transistor Two Lolo de so in, Dinyama season at El Yaziga. Transistor 2 le go si sin do ma be phit par de da so yin transistor 3 go si sin ma ma ho ba bu transistor 3 ga si sin na ma ho yin di niya ma shi ni le lye chi ga output go thauk pi ma be phit par de တကယ်လ ို့ transistor 1 က transistor 2 ကို လုံး တဲ့ အချိန် မှာ လည်း ဒီဘက် မှာ စီးစင်း နေတဲ့ လျှက်စီ က transistor 1 နဲ့ transistor 2 ကို လုံး မယ် အဲ့ဒီ အခါ မှာ transistor 3 ကို လုံး မှာ မဟုတ် ပါဘူး ဒါ ဆိုရင် တော့ transistor 3 ကို လုံး မလုပ် တာ ဖြစ် တဲ့ အတွက် output က လည်း ထုတ် ပြီး မှာ ပဲ ဖြစ် ပါတယ် ဒါ က တော့ OK ရဲ့ ပုံစံ ပဲ ဖြစ် ပါတယ် OK ရဲ့ ပုံစံ က အဝင်က 0 တွေ ဖြစ် နေတယ် ဆိုရင် တော့ 0 ပါ တကယ်လို့ အဝင် တစ်ခု က 1 ဖြစ် တယ် ဆိုတာ နဲ့ output က လည်း ရှိ နေ မှာ ပဲ ဖြစ် ပါတယ် ဒါ က တော့ NOR gate ပဲ ဖြစ် ပါတယ် NOR gate က တော့ OK ရဲ့ ပြောင်းပြန် မှာ 1 တစ်ခု ပါ တာ နဲ့ အထွက် က 0 တွေ ပဲ ဖြစ် ပါတယ် 0 နှလုံး ဖြစ် နေတယ် ဆိုရင် တော့ 1 လုံး မှာ ပါတာ ဖြစ် တဲ့ အတွက် အထွက်က 1 ပဲ ဖြစ် နေမှာ ပဲ ဖြစ် ပါတယ် ဒါက တော့ NOR gate ရဲ့ circuit ပဲ ဖြစ် ပါတယ် NOR gate ရဲ့ circuit ဟာ ဆိုရင် တော့ transistor 1 က on တယ် ဆိုရင် တော့ ဒီဘက် ချမ်း မှာ လျှက်စစ် က ထုတ် မှာ မဟုတ် ပါဘူး transistor 1 က on တယ် ဆိုရင် ဒီ နေရာ မှာ စီးစင်း လာ တဲ့ လျှက်စစ် က transistor 1 က နေ ပြီး တော့ ground ကျ သွား မှာ ပဲ ဖြစ် ပါတယ် ဒါဆိုရင် ဒီဘက် ချမ်း ကို စီးစင်း မှာ မဟုတ် ပါဘူး yellow transistor 2 က on တယ် ဆိုရင် လည်း ဒီဘက် ကို လာ တဲ့ လျှက်စစ် က ဒီ နေရာ နေ ပြီး တော့ transistor 2 က နေ ဖြတ် ပြီး တော့ ground ကျ မှာ ပဲ ဖြစ် ပါတယ် ဒါဆိုရင် ဒီဘက် ချမ်း ကို output ထုတ် ပြီး မှာ မဟုတ် ပါဘူး တကယ်လို့ transistor 1 နဲ့ transistor 2 က input အနေနဲ့ လုံးဝ ပေးမ ထားဘူး ဆိုရင် တော့ ဒီ နေရာ မှာ စီးစင်း နေ တဲ့ လျှက်စစ် က output အနေနဲ့ ထုတ် ပြီး မှာ ပဲ ဖြစ် ပါတယ် ဒါက တော့ NOR gate ရဲ့ circuit ပုံစံ ပဲ ဖြစ် ပါတယ် ဒါက တော့ NOR gate ပဲ ဖြစ် ပါတယ် NOR gate က တော့ အဝင် က 1 ဖြစ် တဲ့ အချိန် မှာ 0 ပဲ ဖြစ် ပါတယ် အဝင် က 0 ဖြစ် တဲ့ အချိန် မှာ 1 ပဲ ဖြစ် ပါတယ် ဒါက တော့ NOR gate ရဲ့ circuit ပုံစံ ပဲ ဖြစ် ပါတယ် ဒီ နေရာ မှာ ရှိ နေ တဲ့ transistor က on သွားမယ် ဆိုရင် တော့ ဒီ နေရာ မှာ စီးစင်း လာ တဲ့ လျှက်စီ က transistor က နေ ဖြတ် ပြီး တော့ ground ကျမယ် ဒါကြောင့် မို့ ဒီ နေရာ မှာ 1 ဖြစ် တယ် ဆိုရင် output က 0 ဖြစ် နေ မှာ ပဲ ဖြစ် ပါတယ် တကယ်လို့ ဒီ မှာ ရှိ နေ တဲ့ transistor က မ on ဘူး ဒါဆိုရင် ဒီ နေရာ မှာ ရှိ နေ တာ က 0 ပါ 0 ဖြစ် တဲ့ အတွက် transistor က မ on တဲ့ အတွက် ဒီ နေရာ မှာ စီးစင်း လာ တဲ့ လျှက်စီ က output အနေနဲ့ ထုတ် ပြီး မှာ ပဲ ဖြစ် ပါတယ် ဒါက တော့ NAND gate ပဲ ဖြစ် ပါတယ် NAND gate က တော့ AND gate ရဲ့ ပြောင်းပြန် ပဲ ဖြစ် ပါတယ် AND gate မှာ က တော့ 0 တလုံး ပါ တာ နဲ့ 0 ပဲ ဖြစ် ပါတယ် ဒါပေမဲ့ NAND gate က တော့ 0 တလုံး ပါ တာ နဲ့ 1 ဆို တဲ့ အခြေအနေ ပဲ ဖြစ် ပါတယ် ဒါပေမဲ့ NAND gate က တော့ 0 တလုံး ပါ တာ နဲ့ 1 ဆို တဲ့ အခြေအနေ ပဲ ဖြစ် ပါတယ် ဒါက တော့ NAND gate ရဲ့ circuit ပုံစံ ပဲ ဖြစ် ပါတယ် ဒီလို ပုံစံ မျိုး နဲ့ ဖွဲ့စည်း တိစောက် ထားတာ ပါ ဒါက တော့ NOR gate ရဲ့ ပုံစံ ပဲ ဖြစ် ပါတယ် NOR gate မှာ ဆို ရင် တော့ OR gate ရဲ့ ပြောင်းပြန် ပဲ ဖြစ် ပါတယ် OR gate မှာ ဆို ရင် တော့ 1 တလုံး ပါ တာ နဲ့ 1 ဆို တဲ့ အခြေအနေ ပဲ ဖြစ် ပါတယ် ဒါပေမဲ့ NOR gate က တော့ 1 တလုံး ပါ တာ နဲ့ 0 ဆို တဲ့ အခြေအနေ ပဲ ဖြစ် ပါတယ် ဒီ အခြေအနေ မှာ ဆို ရင် တော့ output က 1 ဆို တဲ့ အခြေအနေ ပဲ ဖြစ် ပါတယ် ဒါက တော့ NOR gate ရဲ့ circuit ပုံစံ ပဲ ဖြစ် ပါတယ် ဒါက တော့ integrated circuit လို့ ခေါ် တဲ့ IC ထဲ မှာ gate တွေ ကို အသုံး ပြု ထား တဲ့ ပုံစံ ပဲ ဖြစ် ပါတယ် ဒါက တော့ input အနေနဲ့ ဒီ နေရာ မှာ 2 ဆ ကို ပြီး ထား တာ ပဲ ဖြစ် ပါတယ် ဒါက တော့ output အနေနဲ့ ထုတ် ပြီး ထား တာ ပဲ ဖြစ် ပါတယ် ဒီ နေရာ မှာ ဆို ရင် လဲ connection တွေက input အနေနဲ့ ပြီး ထား တာ ပဲ ဖြစ် ပါတယ် output အနေနဲ့ က တော့ 30 အနေနဲ့ ထုတ် ပြီး ထား တာ ပဲ ဖြစ် ပါတယ် ဒီ နေရာ မှာ ဆို ရင် လဲ 1 နဲ့ 2 နဲ့ က input အနေနဲ့ ပြီး ထား တာ ပဲ ဖြစ် ပါတယ် 3 ကို output အနေနဲ့ ထုတ် ပြီး ထား တာ ပါ ဒီ နေရာ မှာ ဆို ရင် လဲ 5 နဲ့ 6 နဲ့ က input အနေနဲ့ ပြီး ထား တာ ပဲ ဖြစ် ပါတယ် 4 ကို တော့ output အနေနဲ့ ထုတ် ပြီး ထား တာ ပဲ ဖြစ် ပါတယ် ဒါဆိုရင် 55 တိုင် မှာ IC circuit 4 ကို လေ့လာ ကြည့် ကြရ အောင် ဒါက တော့ 55 တိုင် မှာ ပဲ ဖြစ် ပါတယ် 55 တိုင် မှာ က တော့ motor car ရဲ့ ECU circuit တွေ မှာ လဲ တော်တော် များ အသုံး ပြု ပါတယ် motor car ရဲ့ mic စနစ် တွေ မှာ လဲ 55 တိုင် မှာ ကို အသုံး ပြု တာ ပဲ ဖြစ် ပါတယ် LAN စနစ် တွေ audio စနစ် တွေ မှာ လဲ 55 တိုင် မှာ ကို အသုံး ပြု ကြပါတယ် ဒါက တော့ 55 တိုင် မှာ ရဲ့ အတွင်း က circuit ပုံစံ ပဲ ဖြစ် ပါတယ် အထက်ထဲ မှာ ဆို ရင် တော့ gate တွေ ကို အသုံး ပြု ထား တာ ပဲ ဖြစ် ပါတယ် ဒီ နေရာ တွေ က တော့ resistor တွေ ကို အသုံး ပြု ထား တာ ပဲ ဖြစ် ပါတယ် 55 တိုင် မှာ ဆိုရင်တော့ ငုတ် အနေနဲ့ က တော့ ရှင်း ငုတ် ပါမှာ ပဲ ဖြစ် ပါတယ် နံပါတ် 1 က တော့ ground ပဲ ဖြစ် ပါတယ် 2 က တော့ trigger ပါ 3 က တော့ output ပါ 4 က တော့ reset ပဲ ဖြစ် ပါတယ် နံပါတ် 8 က တော့ power supply ပေး တဲ့ အစ ပဲ ဖြစ် ပါတယ် 7 က တော့ ditch ပါ 6 က တော့ throttle ပါ 5 က တော့ control board ပဲ ဖြစ် ပါတယ် ဒီလို ပုံစံ မျိုး နဲ့ ဖွဲ့စည်း တိစောက် ထား တာ ပါ ဒါက တော့ 55 တိုင် မှာ ရဲ့ gate တွေ ကို အထက်ထဲ မှာ ခွဲကျန်း စိတ် ပြလိုက် တဲ့ အခါ မှာ ဒီလို ပုံစံ မျိုး circuit တွေ ကို ရ မှာ ပဲ ဖြစ် ပါတယ် အထက်ထဲ မှာ ဆိုရင် တော့ resistor တွေ ကို လည်း အများကြီး အသုံး ပြု ထား ပါတယ် ဒါ တွေ က တော့ resistor တွေ ပဲ ဖြစ် ပါတယ် circuit ရဲ့ အထက်ထဲ မှာ transistor တွေ ကို လည်း အများကြီး ပဲ အသုံး ပြု ထား တာ ပဲ ဖြစ် ပါတယ် ဒီ နေရာ မှာ လည်း transistor တွေ ကို အသုံး ပြု ထား ပါတယ် ဒါ တွေ က လည်း transistor တွေ ပဲ ဖြစ် ပါတယ်
Niyama transistor Tarigo, Miaibe, don't you tarabe, Pibare, Tagaro, Pavai, Daimae, Tamanelo, Core, no dibe, Pibare, Ilubonza Mune, Saki diga, Puezi, Tisau Tarabe, Pibare, Tasoe, I see go Saki dima, don't you tare, view finally go Lila Chijaya, Tagaro, Saki dima, don't you tare, I see dibe, Pibare, Dagale, Saki dima, don't you tare, I see dibe, Pibare, I see a terema, Latone, Bissibom Yazago, Subon Tarabe, Pibare, Tagaro, I see web, Pibare, Tagale, Latone Sagema, don't you tare, I see web, Pibare, Dagale, Latone Bissima, don't you tare, I see web, Pibare, Latone Sagema, I see go, Miaibe, don't you tarabe, Pibare. Tagaro, Latone Bissima, don't you tare, I see ma, Ted Hare Bissiwe, Pibare, Capacitari, Diode, Resistari, Transistari, don't you tarabe, Pibare, Tagaro, Favai, Daimae, Adrenega, Sagi, Diagram, Pibare, Tagaro, Favai, Daimae, Pibare, Tasoe, Favai, Daimae, Adrenego, Choji Dime, Adrenema, so not, the Lobons and Muli, Tuyamabe, Pibare, Favai, Daimago, Fuzzi, Tisabu, Draga, the Lobons and Mu, Diode, Miai, Lubare, Resistari, Miai, Luamabe, Pibare, Tagaro, Latone Sagi Dima, don't you tare, I see the Bonsame, Pibare, Mitsuido go, DVU finally, Machimbia, Bigay, Tagaro, Integrated Sagilo Core, I see Nepatade, Jangyare, I see Adrenema, don't you tare, Logic Adine, Patade, Jangyare, Shimbia, Bigay, Abe, Pibare, Joy, video finally go, a song DJ, Shubi, Dra, Jesu, Miai, Timarek, Mia.